င်ကောင်းများအားစားစီစဉ်များတဲတိတ်ရှင်မှုဇလန်းလွဲ့များနဲ့ကိုပိုင်ဇလန်းလွဲ့များစွာကို Canon Plus ဆက်ဝင်ယူတတ်တော်ပြီး TV မှာသာမကဖုန်းတက်ဘလက်နဲ့ကွန်ပျူတာများမှာလည်းတမိသားစုလုံးစိတ်ကြိုက်ကြည့်ရှုနိုင်ပါပြီဇလန်းကောင်းများစွာစတင်ရ Canon Plus လူပိုင်းလူပိုင်းမှာကိုစီအိမ်မက်လေးရှိကြရဲအဲတဲ့တချင်းလေးမှာဆိုလို့ရှိရင်ကိုရဲ့ရီစားကိုအရန်ချစ်တဲ့အခါကျတော့အရန်ချစ်လုံးပြီးရောပေါ့နော်အိမ်မက်ထဲမှာပါအဲ့လိုမျိုးဖြစ်ကုန်တယ်ချစ်လုံးပြီးယူသားတဲ့ပုံစံမျိုးပေါ့နော်အဲ့တုန်းကကြီးလိုက်တဲ့အခါကျတော့ကိုစဲကလည်းအဲ့လိုမျိုးအင်တာဗျူးလေးတက်လာတယ်သူကနည်းနည်းအဲ့လိုသူ့ကိုပြောမလဲအဲ့လိုမျိုးဆိုရှယ်မီဒီယာမှာမြင်မိနေပေါ့နော်ဆိုတော့သူကသူ့ပြည့်ပုံစံလေးနဲ့တဲသချင်းလေးနဲ့လိုက်မယ်ထင်တယ်ပေါ့နော်အဲ့လိုမျိုးအိမ်မက်ထဲကနေပြီးတော့အိမ်မက်ထဲကမင်းသားလေးပေါ့အဲ့လိုမင်းသားလေးနေနဲ့လိုက်မယ်ထင်တယ်ဆိုပြီးတော့အာခေါ်ပြတာပါဟုတ်ခေါ်ပြတာလဲဒါရိုက်တာကိုထက်ကောင်းညာခေါ်ပြီးရေပေါ့နော်အဲ့တုန်းကဆိုရင်တဲဆိုလဲလေဟိုဘယ်လိုမလဲအများကြီးရှုပ်ရှက်တီးခန့်နေရအဲ့လိုမျိုးမိုးရွာချလာရရောအဟိုမျိုးဆောင်းလာရပြိုင်နေဆိုတော့လေအမှတရားထဲစိတ်တီးရှုပ်နေရအဲစိတ်တီးရှုပ်နေရကိုစဲလေးအောင်မဆဆကျင်းဆိုစကားတော့မပြောဖြစ်ဘူးဒါပေမဲ့ရိုက်လဲရိုက်ကောကိုစဲကလည်းအများကြီးတဲဆိုလို့ရှိရင်တဲတယောက်ဆောင်နေတဲ့အချိန်မှာလူရာရရှိလို့ရှိရင်သူကပြန်မျိုးတင်ကြပေးရရရှိရပြပြပေးရညီမလေးဒီလိုလေးလှုပ်လိုက်ဒါလေးကိုလူလေးပြန်ရိုက်လိုက်ပါလားအဲ့လိုမျိုးအကြံဉာဏ်လေးကိုပေးရပေါ့နော်အဲ့တော့နှစ်ယောက်ကအရင်အဆင်ပြေရဟုတ်ဒါကြတော့တဲ့ makeup artist မကျော်နဲ့လေဆိုင်ရပေါ့နော်ဒီတချင်းလေးကိုပုံဖော်ရဲ့ခါမှာတဲ့တီချာလေးဖြစ်ရှင်နေ makeup ကိုလည်းတီချာလေးသဘင်တီချာလေးဖြစ်ရှင်နေပြီးတော့ဝေးရတဲ့အင်ကြီးကလည်းတဲ့တို့ဒီတာမန်အင်ကြီးပုံစံမျိုးမဟုတ်ဘဲနဲ့တကယ်ကိုကောင်းကြီးနဲ့ဖြစ်တဲ့အတွက်အာ Facebook မှာလည်းမကျော်ပြင်တာလေးသဘောကြတော့မကျော်ခေါ်ဖြစ်သွားတယ်မကျော်တို့ကလည်းတီတီချာချာကိုဒီလိုက်ပဲပုံစံလေးပေါ့နော် story လေးပြပြလိုက်တယ်ဒီလိုလူဝတ်များလေးပြပြလိုက်ကြတယ်တဲ့နဲ့အလုံးကအလိုက်ဖန်ဆုံးနဲ့ဒီလိုမျိုးအိမ်မက်ထဲကမင်းသမီးလေးပုံစံလေးဖြစ်သွားအောင်လို့ဝတ်စုံနဲ့လိုက်အောင်ပြင်ပေးရယ်ပြီးတော့မချောချစ်စုပ်ဆိုလဲဇပင်အလုံးကလိုက်ဖန်နေအောင်ပေါ့နော် makeup ကောဒီအင်ကြီးကောဇပင်ရောနဲ့ဒီ story ရောနဲ့လိုက်ဖန်နေအောင်သူတိတိချာချာလေးပြင်ပေးကြရယ်အဲ့တော့လည်းမားတို့ကျေးဇူးအများကြီးတင်ပါတယ်မားတို့ကျေးဇူးကြီးကြောင်းလေးတော်တော်လေးကိုဒီထဲမှာသလပပလေးနဲ့ရိုက်ခေရယ်ပေါ့နော်ဟုတ်အဲ့ဒါကြတော့တဲဆိုလို့ရှိရင်တချင်းထွက်တာအရန်ကျဲတယ်တပုံးနဲ့တပုံးတော်တော်လေးချားတယ်ပေါ့နော်တကယ်ဆိုရင်တော့စတိုက်ကြီးထွက်ပြီးနိုင်လို့ရှိရင်တော့ပိုကောင်းမယ်တဲရအဲ့လိုမျိုးတပုံးချပြပြီဆိုလို့ရှိရင်ကိုတက်နိုင်တယ်လားအစွမ်းစားလေးနဲ့ရောကိုညီပန့်ပိုးပြီးရဲ့ဒူရောနဲ့ပေါ့နော်တိတိချာချာလေးလှုပ်လေးရှိရယ်အဲ့လိုမျိုးပီပီရောကြီးမချပြခြင်းပေါ့နော်အဲအဲ့တော့အခြေရချောင်းသားမှရိုက်တဲ့ဟာလေးဆိုလို့ရှိရင်လေတိချာလေးပြင်ဆင်ပြီးရောရိုက်ဖြစ်တယ်အဲ့လိုမျိုးလေးအနောက်ကနေအကြံပေးပြီးရောပန့်ပိုးပြီးရဲ့ဒီ Fusion Entertainment ကကိုကြီးကျေးဇူးကြောင့်လည်းပါတယ်ကိုထက်ကောင်းငင်လို့ဆိုလည်းအများကြီး supporting လုပ်ပေးရဲ့အကြံဉာဏ်တွေပေးရပေါ့နော်အဲ့ဒါကြောင့်လည်းဒီလိုအသေးစိတ်အသေးချာလေးပြင်ဆင်ပေးဖြစ်တာပါဟုတ်တဲဆိုလို့ရှိရင်ဒီလို music video ရိုက်ရင်များသောအားဖြင့်တဲရဲ့ပရိသတ်အနေနဲ့ဆိုသိမယ်ထင်တယ်အဲ့လိုမျိုး company ရောအဲ့လို brand တွေကနေပြီးရော sponsor တွေတိတ်ပြီးရောမရှိဘူးမပါဘူးပေါ့နော်ယူလေးမရှိဘူးတဲရလည်းအဲ့လိုမျိုးလိုက်ပြီးရောတောင်းလေးမရှိဘူးဆိုတော့အများကြီးသူများတွေကအဲ့လိုမျိုး sponsor ရလို့လုပ်တယ်ဆိုလို့ရှိရင်အများကြီးပို့ပြီးလုပ်နိုင်တယ်ဒါပေမဲ့တဲသူတို့လောက်မလုပ်နိုင်ဘူးမလုပ်နိုင်ပေမဲ့ကိုယ်လုပ်နိုင်တဲ့လောက်ကလေးကိုပေါ့နော်တံပူကူညီရဲ့သူတွေနဲ့ပေါင်းပြီးတော့လုပ်နိုင်တဲ့လောက်လေးကိုစူးစမ်းပြီးတော့ဖြစ်အောင်လုပ်ထားတာဖြစ်တဲ့အတွက်ပရိသတ်တွေရဲ့လက်ခံနဲ့သဘောကျတယ်ဆိုတာလေးရရင်တော့တဲကြီးနေတယ်ပေါ့နော်ရှုပ်တဲ့ချင်းလေးဆိုလို့ရှိရင်လေတေချာလေးလှုပ်ထားတယ်ဒါပေမဲ့တိတ်မရောက်လိုက်တာမျိုးရှိရယ်ပရိသတ်တချို့အောင်မတိလိုက်ဘူးပေါ့နော်အဲ့လိုမျိုးလေးရှိရယ်ဆိုရခါကြတော့လို့စိတ်မကောင်းဖြစ်မိရယ်ပေါ့နော်ဩငါဒီလိုလေးလှုပ်ထားတာကိုတိတ်ပြီးတော့အတိမတ်ပြုခံရအောင်ဆိုလို့ရှိရင်နောက်တစ်ခါကြလို့ရှိရင်ပရိသတ်တွေလည်းအတိမတ်ပြုခံရအောင်တဲဟိုလေတဲတချင်းလေးတွေလည်းသဘောကျလာအောင်ဒီချက်တီထပ်ပို့ပြီးတော့ပဲစူးစမ်းတာဖြစ်တယ်ပေါ့နော်အဲတခါတလေကြလို့ရှိရင်အရင်တော့တချို့တချင်းလေးဆိုတော်တော်များတိတ်မတိကြအောင်တဲဆိုလို့ရှိရင်အဲ့လိုကာဗာဆောင်းတချို့နဲ့ကိုပိုင်တချင်းအနေငယ်နေပဲထွက်ထားရလို့တိကြရဲအမှဆိုရှေ့မှာမီနီအယ်ဘမ်နေနဲ့လည်းအဲထွက်ထားရလေးရှိရဲဂျူဘတ်လေးလည်းထွက်ထားရရှိရဲတချို့တချင်းလေးဆိုတော်တော်များမတိကြအောင်ပေါ့နော်ဆိုအဲ့လိုမျိုးလေးဆိုစိတ်မကောင်းဖြစ်မိရဲအဲ့လိုမျိုးရရှိရဲရှိဟာအဲကတဲဒီပြောသလိုပဲကုမ္ပဏီရနေပြီးတော့အဲ့လိုစပွန်ဆာကြီးလည်းတဲကမရဘူးအဲ့လိုမျိုးယူလည်းမယူဖြစ်ဘူးပေါ့နော်အဲ့လို brand ကနေ sponsor ဘာမှမယူဖြစ်တဲ့အခါကျတော့တချင်းတစ်ပုတ်ထွက်ရဖို့ဆိုလို့ရှိရင်အဲမှာအချစ်ချုပ်စုရတယ်ပြီးတော့အရင်လိုမျိုးပွဲတန်းသွင်းနေရလဲစီကားနေတဲ့အချိန်မျိုးမဟုတ်တဲ့အခါကျတော့အရင်ကဆိုရင်တော့မှပွဲလေးတွေတော့ရတဲ့အနည်းပညာကြီးလေးရှိသေးတယ်အခုကအဲ့လိုမျိုးဝင်ဝင်မရှိဘူးပေါ့နော်ဝင်ဝင်အရင်နေတဲ့အချိန်မှာဆိုတော့ကိုကကိုရှိရဲဟာလေးကိုပဲအဲ့လိုမျိုးစုရတယ်အဲ့လိုမျိုးလေးလုပ်ပြီးတော့တချင်းတစ်ပုတ်ဖန်တီးရတယ်တချင်းတစ်ပုတ်ဖန်တီးတဲ့အခါမှာကုန်ကြရစီကလည်းဒါတိရတူကြီးလည်းတိမယ်ပေါ့နော်နေတာမဟုတ်ဘူးဒီရိုက်ကွေးနေရာကရှိမယ်ဟိုတလောကချောင်းသားမှာတားရိုက်တာဆိုလေဒါနေရာကအညာအများကြီးပဲပေါ့နော်ရှိရဲဒါတော့မှတဲဟိုကကိုကြီး
ကူညီပြီးပံ့ပိုးပေးနေရဲ့ဒီအကိုကြီးရှိသူတေးရေးဆိုလို့ရှိရင်လည်းကိုထက်ကောင်းကင်လို့ဆိုလည်းအများကြီးကူညီပေးရဲ့ဒီအတီးတီးရောရိုက်ကူးရေးရာရိုက်ကူးရေးရောအကုန်လုံးကတဲကိုအများကြီးကူညီပေးကြလို့တာတဲဒါတော့လုံနိုင်နေတာပေါ့နော်ဆိုတော့ကူညီပေးအကိုကြီးဆိုတကယ်ကျေးဇူးအများကြီးတင်ပါတယ်လို့ဆိုတော့အခုလိုမျိုးအများကြီးအများကြီးအကုန်ကြခံပြီးတော့တချင်းတပုတ်ထွက်ရအောင်လို့တဲကိုစူးစမ်းခဲ့ရတယ်ဒါပေမဲ့အပြစ်သက်တရားကြတော့တချင်းလေးတပုတ်ဒီတိုင်းနားထောင်လိုက်ရုံပဲပေါ့နော်ဆိုတော့တဲဒီလိုမျိုးအများကြီးကုန်ကြခံပြီးတော့ထုတ်ပေးလိုက်တဲ့တချင်းတပုတ်ကအဲပြိသက်ရင်ထဲရောက်သွားတယ်ပြိသက်ဒီသဘောကျတယ်ဒီချင်းနားထောင်လို့ပြောသွားတယ်အဲသဘောကျတယ်ဆိုလို့ရှိရင်တကယ်ချင်းတတ်ပါပြီလို့ဘာမှပြန်ပြောရယူလူစိတ်မရှိဘဲနဲ့တို့မျိုးလုပ်လို့နေခဲ့ရတယ်ပေါ့နော်ဟုတ်တဲကကြတော့အဲ့လိုမျိုးပြန်ဆိုတီးထက်ကိုပိုင်တချင်းကိုပို့ပြီးတော့အာတန်နေပို့ပြီးတော့လေကိုပိုင်တချင်းနေကိုဖန်တီးခြင်းနေပေါ့နော်ပြန်ဆိုတီးကြတော့အရင်ကတီးတီးဆိုဆိုတာရှိပြီးသားဒီတချင်းကဖန်တီးထားပြီးသားတချင်းကိုတဲတို့ကပြန်ဆိုတာဖြစ်တယ်ဆိုတော့အဲ့လိုမျိုးထက်ကိုပိုင်တချင်းကြတော့အများကြီးဖန်တီးရတယ်တီးဆရာဆိုလို့ရှိရင်လေသူတချင်းကိုသူ့ရဲ့ကိုပိုင်အစွမ်းစားနဲ့အကောင်းဆုံးဖန်တီးရဲ့အတီးဆိုလည်းအဲ့လိုပဲအကောင်းဆုံးသူ့ရဲ့အစွမ်းစားနဲ့ဖန်တီးရဲ့ဆိုရဲသူဆိုလည်းတဲဆိုလည်းဒါတဲမှာတက်တဲ့ပေါ့နော်တက်ကြွန်းစလောက်လေးနဲ့တဲဆိုရတယ်အဲ့လိုမျိုးဆိုတော့ကိုပိုင်တချင်းကိုတော့ပို့ပြီးတော့သဘောကျတယ်ကိုပိုင်တချင်းနေကိုအများကြီးဒီထက်ပို့ပြီးတော့ဖန်တီးသွားချင်ပါတယ်ဟုတ်အိမ်မအပောင်ဝင်ဆိုရင်ဆယ်ပုတ်ကြော်ပြီအဲ့တော့ကြော်ပြီတော်တော်လေးညာနေပြီဟုတ်မောက်တခွေစားတော့ရှိနေပြီဟုတ်ခံစားမိရေတချို့ artist တွေဆိုလို့ရှိရင်လေတခါကျလည်းအရင်အားကြရတအားသဘောကြရသူတို့အမြင် like တွေလွတ်နေအမြင် activity ရှိနေရပိတ်တဲ့အမြင်လေအဆက်ဆက်ရှိနေတခြင်းမြင်မထွက်ဖြစ်နေတော့တဲရအဲ့လိုမျိုးပဲအမှန်နည်းနည်းအားနေတယ်ပေါ့နော်အဲ့လို live တွေပါဆိုလည်းမလွတ်ဖြစ်ဘူး activity ဆိုလည်းတိတ်မရှိဘူး social media မှာလေအဲ့လိုအတုံးနေရကြားဟာလေးနေကိုယ်ကိုအလုံးရှုံနေတတ်တဲ့သူဆိုတော့လေပိတ်တဲ့နဲ့တော်တော်လေးအလန်းကွာတယ်လို့ထင်တယ်အဲ့တော့တခြင်းတခါထွက်ပြီဆိုလို့ရှိရင်အဲ့အရင်စိုးရင်ရတယ်ပေါ့နော်တဲ့အနုပညာကိုဖန်တီးခြင်းနဲ့ပြရှင်တာပဲတည်ရဲ့အဲ့လိုမျိုးပိတ်သက်တင်းနေအပြင်းအခြေဆက်ရှိနေအောင်မလုပ်ထားမိဘူးအဲ့တော့အဲ့လိုတချင်းတစ်ပုတ်ထွက်ပြီဆိုလို့ရှိရင်ပိတ်သက်တင်းစီရောက်ပါမလားအမြင်အဲ့လိုစိုးရိမ်နေရတယ်ဟုတ်ဒီတချင်းကိုတော့အများကြီးညှို့လင့်ထားခြင်းတာပေါ့နော်အဲ့ဒီနေ့ဆိုလို့ရှိရင်အိမ်မက်တချင်းလေးကိုတင်လိုက်ပြီးတင်လိုက်တဲ့အခါမှာအများကြီးမဟုတ်တော့ဘူးနော်တဲ့ကိုဒီတချင်းလေးကိုတွေ့ရတဲ့ဒီတိုင်းနားထောင်မိတဲ့ဒီတိုင်းသဘောကျတယ်ဆိုတဲ့ဟာလေးကိုတွေ့အရန်ပျော်ရယ်ကိုဖန်တီးကဂျိုးလေးနဲ့တဲ့ကုန်ကြခံရဂျိုးလေးနဲ့တဲ့ပေါ့နော်အာဒါပေမဲ့အများကြီးရောဒီတချင်းလေးကိုအများကြီးသဘောကျတာရောလို့ရှင်တော့ဘောနော်အဲ့လိုမျိုးသဘောကျကြမယ်အားပေးကြမယ်ဆိုတော့တကယ်အရန်ပျော်မိမှာပါလေဟုတ်အာဘယ်လိုဖြတ်တန်းဖြစ်လဲဆိုတော့အာတဲ့ကအဲ့လိုမျိုးတချင်းနဲ့ပတ်သက်တာလေးလ ీల ဖြစ်တယ်အဲ့လို vocal ဘိုင်းနဲ့ပတ်သက်တာလေးလ ీల ရယ်ပြီးလို့ရှိရင်အာစာပိုင်းတွေလေးလာဖြစ်တယ်စာရီဆိုလဲလုတ်ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်နောက်ထပ်တချင်းလေးဗာလေးလုံးရင်ကောင်းလေဆိုပြီးတော့တဲကြတော့တယောက်ထဲလုံးရသူများလေလို့အပေါင်းသိလဲအရင်မများလိုက်ပြီးမဲ့သူမရှိဘူးကအဲ့လိုမျိုးဆိုတော့တယောက်ထဲပဲတချင်းလုံးမယ်ဆိုလဲတယောက်ထဲပဲဗာပဲလို့လို့အဲ့လိုမျိုးလုံးရဆိုအဲ့လိုမျိုးပဲလို့တချင်းတစ်ပုတ်ထွက်မယ်ဆိုကြာရလဲအဲ့အဆောင်လဲပါတယ်ပေါ့နော်အင်းကြီးဥပစာဆိုလို့ရှိရင်လဲကိုယ့်ကကိုယ်ပဲလုံးရအဲကိုယ့်ကကိုယ်ပဲစီစဉ်ရတယ်ဟိုဒီအရင်နဲ့အကုန်လုံးကိုယ့်ကိုယ်လိုက်လုံးရတယ်အဲ့လိုမျိုးဖြစ်ပါရဲ့ဟုတ်အာနောက်ထပ်တဲမဆိုဘူးရဲ့ type ပြင်ဆိုရှိအဲ့လိုချင်းသားကိုရှိပါရဲ့ဟုတ်ဘာဆိုတဲအဲ့လိုမတူမတူရဲ့ဟာလေးရဖန်တီးရတာကြိုက်တယ် that's လုံနေကြဒီတစ်ခုရတယ်အဲ့လိုမျိုးလုံထွက်ပြီးတော့နောက်တစ်ခုအဲ့လိုမျိုးအစ်စ်လုံချင်တဲ့စိတ်ရှိရောလေအစ်စ်အစ်စ်လေးရဖန်တီးတာဘူးရှိပါရဲ့ဟုတ်တဲရဲ့အခုဒီနေ့စတင်းနေမှာထွက်ရှိရတဲ့ aimless ဆိုတဲ့တချင်းလေးကိုအများကြီးအားပေးကြပါလို့ပြောချင်ပါတယ်ပြီးတော့တဲ့လူဝဲနေရာလေးရှိနေလို့ရှိရင်လည်းအကြံဉာဏ်လေးပေးလို့ရတယ်ဝေဖန်လို့ရပါတယ်တဲ့ကိုအမှားနေရာရှိလည်းအမှန်ပြမှုပေါ့နော်အများကြီးဝေဖန်ပေးလို့ရပါတယ်လို့အများကြီးလည်းအားပေးပေးလို့ရပါတယ်လို့ပြီးတော့ဒီတချင်းလေးကိုနားဆင်ရှင်နေဆိုလို့ရှိရင်တော့တဲ့ရဲ့သဒ္ဒနာထိုက် page မှာကောပြီးလို့ရှိရင် feeling box page UG entertainment page တွေမှာလည်းတင်ထားပါတယ်ပြီးတော့ YouTube မှာလည်းဒီ UG entertainment က channel မှာလည်းတင်ထားပါတယ်လို့အဲ့မှာသွားရောက်ပြီးတော့နားဆင်ခံစားအပေးနိုင်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ရှင်အိမ်မက်တချင်းလေးမှာဆိုတော်တော်များများလေးအိတ် chorus အပိုက်လေးကိုတအားသဘောကျကြရဲဆိုတော့အိတ် chorus လေးပဲဆိုလိုက်မယ်နော်တခါကချီခီချီကအိမ်မက်လို့အခုဒီဆွေလဲစိတ်ကဖြစ်စီလို့ကြက်တန်တနေစေပြန်လူချင်းစေအတူရှိခဲ့တဲ့ရင်ချိန်များကိုငါလွမ်းနိုင်တခါသာတည်ကြည့်စို့မင်းစိတ်နဲ့တည်တဲ့ချိန်ကနေတိုင်းမူအတိတ်ကိုပြန်သွားနိုင်မလားကစီပြန်လာနိုင်မလား